တသားနဲ့ပေါင်းမဲ့လူဆိုတော့တသားစိတ်ကြိုက်ပဲပေါ့နော်ဒီလိုကတော့ဟိုလိုကြီးဘာမှဝင်ပြီးဆွတ်ဖက်စရာလည်းမရှိပါဘူးကိုကကိုကိုသားကိုကိုချစ်တယ်လို့ပဲဒီသားနဲ့ပတ်သက်ပြီးဖြစ်လာမဲ့သမီးလေးကိုလည်းအန်ဒီကမွေးမထုတ်ပေမဲ့ကိုသမီးလေးလိုပါပဲအန်ဒီရဲ့စိတ်ကလေကဲမေတ္တာအမြဲရှိပါတယ်ဘုရုပေါ်ဖြစ်ဖြစ်အဲ့တော့အစင်တန်းနဲ့အန်ဒီတို့မခွဲကြအောင်တားနဲ့တင့်မြန်ပြီးတာပဲ။ကဲ။အဲ့လိုမျိုး။မာတကယ်တော့တားသက်ရွယ်နေရဒီအိမ်ဆောင်ရေးကိစ္စပြောရမယ့်အရွယ်မဟုတ်သေးဘူးလေ။မဟုတ်ဘူးတာနွန်လာပြီ။ဟာတေးပြီ။ဟာကြည့်ကြည့်ရရှာပြီးမစိတ်ဘူးရှိပြီလား။ကဲ။ဒါကလည်းတားရဲ့စိတ်ပေါ်မှာမူတည်လာပဲ။အန်ဒီတို့ကဟိုနေရမယ်လို့မဟုတ်ဘူးလေတသားနဲ့ပေါင်းမယ်လူဆိုတော့တသားစိတ်ကြိုက်ပဲပေါ့နော်အန်ဒီတို့ကတော့ဟိုလိုကြီးဘာမှဝင်ပြီးဆွတ်ဖက်စရာလည်းမရှိပါဘူးအင်းကျင်ရတကယ်လို့ရမယ်ဆိုရင်ရောဒီလိုဘလိုမျိုးလေးကိုယ့်ဘက်ကဘလိုလေးနည်းနည်းထွေးလေးပေးမယ်စိတ်ကူးလေးရှိလေဒီချင်ပါလားကိုကကိုကိုသားကိုကိုချစ်တယ်လို့ပဲဒီသားနဲ့ပတ်သက်ပြီးဖြစ်လာမယ်သမီးလေးကိုလည်းအန်ဒီကမွေးမထုတ်ပေမဲ့ကိုသမီးလေးလိုပါပဲအန်ဒီရဲ့စိတ်ကလေကဲမေတ္တာအမြဲရှိပါတယ်ဘုရုပေါ်ဖြစ်ဖြစ်အဲ့လိုမျိုးအစင်တန်းနဲ့အန်ဒီတို့မခွဲကြအောင်တားနဲ့တင့်မြန်ပြီးတာပဲကဲအဲ့လိုမျိုးအန်ဒီတားရောအဲ့လိုအခြေရေးနဲ့ပတ်သက်ရင်ဘယ်လိုလေးကမာလေးပေါ်ဘယ်လိုလေးထားဖို့ဆိုတာမျိုးလေးစုံမအားရှိတာအဲ့လိုကတော့ပြောတော့ပြောပါတယ်ဒါပေမဲ့တသားစိတ်ကြိုက်ပေါ့နော်သူတို့ရင်းပေါင်းရမှာလေနော်အန်ဒီတို့ကကြတော့ဟိုသူတို့နဲ့ကြတော့မပတ်သက်ဘူးလေသူတို့မိသားစုလေးတစုဖြစ်လာမှာဆိုတော့ဘာပဲဖြစ်ဖြစ်အဲ့လိုတယောက်နဲ့တယောက်ချစ်ချစ်ခင်ခင်နဲ့ကျင်းနာလေးဆိုအန်ဒီကသဘောကျပါတယ်မာတကယ်တော့တားသက်ရွယ်နေရဒီအိမ်ဆောင်ရေးကိစ္စပြောရမယ့်အရွယ်မဟုတ်သေးဘူးလေမဟုတ်ဘူးတာလွန်လာပြီဟာတေးပြီဟိုတော့ဆိုတေးပြီဟိုတော့ဆိုလေတတလေအိမ်ဆောင်မပြူဘူးပဲအမြင်ပြောတာအဲ့လိုမပြောရအောင်လို့20လောက်ထိပေါ့တာအဲ့လိုမပြောရအောင်တော့တို့ပြုမယ်ဒါနဲ့အချိန်မတန်သေးဘူးတာပြောရမှာအဲဆိုတော့အခုကျတော့30နားလည်းကတ်နေတယ်အန်ဒီကအခုကျတော့ကျင်ညာလေဆိုပြီးသူ့ကိုတော့ပြောတော့ပြောထားတာပဲမမားတော့အဲ့ဒါနဲ့ပတ်သက်ပြီးတော့သူကတော့ဟိုတခါတလေတော့ဆုံးမတာပေါ့နော်ဘာလို့ဆိုတော့သူ့သားကြောင့်လည်းသိရလေဘာလို့ဆိုအခုချိန်အထိလည်းမိမမယူသေးဘူးဆိုတော့အဲ့တော့ဟိုသူကတော့အမြဲပြောပါတယ်ဟိုမမဟိုညီမနှစ်ယောက်ရှိရပေါ့နော်ညီမနှစ်ယောက်ရှိရဆိုတော့ကိုချင်းစာမင်းဒါသည်နော်ဟိုဟိုသူများသားသမီးပဲသူပြောတာဒါသူများသားသမီးမင်းဘလို့ပဲနေနေမမနဲ့ပတ်သက်လို့ချွေးမတော်ရမယ်ဆိုတော့ဒါသူများရဲ့အဖိုးတန်တဲ့သားသမီးပဲဖြစ်တယ်အဲ့တော့ကိုကဒါတကယ်ကိုတာဝန်ယူနိုင်ပြီးတော့တကယ်ကိုဟွာဖြစ်ရမယ်ဆိုပြီးဥမာဟိုတစ်ခါပြောတာလေအဲတော့မှအိမ်အောင်ပြုတ်ဒါကောင်းဆုံးပဲအဲ့လိုမျိုးပြောတယ်ဆုံးမကတော့အများကြီးပဲပေါ့နော်အဲ့ထဲကမှဒါတချို့အရာလေးကောက်နှုတ်တင်ပြဘူးဆိုတော့ဟိုလိုပေါ့ကိုချင်းစာတရားအမြဲထားရမယ်ဒါမှလည်းအန်တီတို့ကလူလို့ခေါ်တာအဲ့လိုမျိုးပေါ့ကိုအခုတတနဲ့ပတ်သက်လို့ဖြစ်လာမဲ့သမီးလေးကိုလည်းအန်တီတို့ကလည်းကိုသမီးလေးလိုပဲကိုမှလည်းသမီးနှစ်ယောက်ရှိရဲ့လေအဲ့အဲ့လိုမျိုးလေးပေါ့ဆော့ဆော့ဟိုကိုသမီးလေးလိုပဲဂယုဆိုက်ရမယ်ချစ်ရမယ်အဲ့လိုမျိုးလေးနော်အမအရန်ဆုပ်ပါအေးစီးပြောင်းပြီအေးစီးပြောင်းပြီအန်ဒီပြောတယ်ဒီဘဝဒီဟာတတန်းနေတူတယ်60ဆိုရင်ဒီဘဝတတန်းတစ်ခုอ่ะပြီးဒါတသားတဝက်ကျိုးနေပြီလို့တတန်းတဝက်ကျိုးနေပြီလို့ပြောပြတယ်ရပြီကျေးဇူးတင်ပါတယ်เนาะဟုတ်